ညီမလေးနင်ဘွယ်လဲရပြီအသက်လည်းမငယ်တော့ဘူးနော်အပူမရှာခြင်းသေးဘူးအကိုကြီးဟာပြီးတော့ချစ်ဆိုတာကြီးကိုညီမလေးမယုံရဲသေးဘူး ဘာတွေပြောနေတာတော့နင်ကိုစောက်လို့ရှာခိုင်းနေတာ စစ်စစ်မှမပြောတာဘူး ကိုမတွေ့ရကြပြီနော်ဘယ်တော့ပြန်ရောက်တာတော့သမင်းစားတော့ပါလားဝတ်သားဟင်းချက်တယ် ကျေးဇူးပါညီမလေးဘောဝတ်သားမစား ဟုတ်လားဝမ်းနေစရာပဲအရန်ရတာရှိတာ ဘူးဒါနဲ့ညီမရောအိမ်အောင်ကြပြီလား ညီမအိမ်တော့မပြုတ်တော့ဘူးအပြိုကြီးလုံမှာ ဟာဟုတ်လားဝမ်းနေစရာအရန်ရတာရှိ 哎呦我的妈！ ဟဲ့နင်မြစ်တာတော့ရလား အေးရတယ်လေ အေးရတယ်ဆိုငါသင်ပေးစမ်းပါဟဲ့ မဲတဲဟုတ်ပါလားလူတွေကိုမြတ်တာတွေမျှတော့မယ်ပေါ့ မဟုတ်ပါဘူးဟဲ့မြစ်တာတော့ရွမကိုရတော့မှာကြီးစားဟောင်းနာနာဘဝကြီးကစားတွေလာလာပို့နေလို့ 哎呦我的妈！ ဒီကစားပြီးကိုတို့ကလင်မယားတွေဖြစ်သွားပြီဆိုတော့ကို့မိဘအသေးမိဘပဲနော် အင်းမကိုရဲ့တဲနားလိုက်ပါတယ် ကိုကတဲရဲ့ယောက်ျားဆိုတော့ကို့ညီလေးတွေကတဲရဲ့ ယောက်ျားပဲ မတ်လေးတွေမောင်လေးတွေလောက်ပါ ဟမ်ယောက်ျားပဲ 哎呦我的妈！